မအိုင်ရောပြိုင်ပွဲဝင်ငွေစင်လိုင်းဟာဖျော်ဖြေပွဲကရရှိတဲ့စုငွေတွေနဲ့တမှုဒေသခံတွေစုပေါင်းလူရန်ငွေ3,000ကျော်ကိုရေဘေးတင်ဒေသကိုလူရန်သွားမယ်လို့ပြောပါရယ်ငွေစင်လိုင်းဟာဩဂလတရနေ့ကပြုလုပ်ခဲ့တဲ့ဖျော်ဖြေပွဲကနေရရှိခဲ့တဲ့စုငွေ9,500မှတည်ပြီးတော့တမှုဒေသကလူရန်ငွေ27သိန်း9000ရောင်စုစုပေါင်း73,000ကျပ်30%ကျပ်3,000ရောင်ဒီကလိုအပ်နေတဲ့ရေဘေးတင်ဒေသတွေကိုလူရန်သွားမယ်လို့ပြောပါရယ်ဒေသရှင်ငွေစင်လိုင်းဟာဇွန်လ3ရက်နေ့ကတမှုမြို့ကိုရောက်ရှိလာခဲ့တာဖြစ်ပြီးတမှုမြို့ကပြည်သက်တွေကတန်းတန်းဖြစ်ပြပဲကြိုးဆိုခဲ့ကြပါရယ်အဒီနောက်ဩဂလတရနေ့ကမြို့သူမြို့သားတွေကိုဖျော်ဖြေပွဲပြုလုပ်ခဲ့ပြီးတော့စုချင်းငွေရရှိလာတဲ့အတွက်အခုလိုမတီလူရန်နာဖြစ်ကြောင်းငွေစင်လိုင်
要不然理论有点理论都没来呢，孤独压力。